What are your superpowers again? I'm rich. Yo, Stone X မှာကျိုးဆိုပါရယ်စောက်ချမ်းကြီး Absolute Batman ကတစ်ချိန်ထက်ကြမ်းဖို့အတွက်ပြန်လာခဲ့ပါပြီ Normally Batman ဒီ Wayne Enterprise ဆိုတဲ့ company ကြီးကိုပိုင်ဆိုင်ထားပြီးတော့အိမ်မှာအခမ်းအနားထိုင်နေရုံနဲ့ပတ်စံတွေဝင်နေတယ်ညဆိုရင်အဲ့ဒီပတ်စံတွေနဲ့ဝယ်ထားတဲ့ကမ္ဘာအကောင်ဆုံး gadget တွေကိုအသုံးပြုပြီးတော့ဒုစရိုက်တာတွေကိုလိုက်လံနှိပ်စက်တတ်သူတစ်ယောက်ဖြစ်ပါတယ်အခု Absolute Batman ကတော့နေဘက်ဆိုရင် construction site မှာအလုပ်လုပ်ရပြီးရသမျှစုရင်းနဲ့ကိုယ်တိုင်တီထွင်ထားတဲ့ gadget တွေနဲ့ရှင်သန်နေရသူဖြစ်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုမှာတော့စင်ရသား Batman တစ်ယောက်ပတ်စံမရှိဘဲနဲ့ Batman လုပ်ရမှာကြုံတွေ့ရတဲ့အခက်အခဲတွေပတ်စံကတကယ်ပဲ Batman အတွက်အရေးပါလားဆိုတာကိုပြသွားခဲ့တဲ့ Absolute Batman issue number 3ကိုအသေးစိတ်ရှင်းပြပေးထားပါတယ်အဲ့ဒါကြောင့်စိတ်ဝင်စားကြရဆိုရင်ဗီဒီယိုလေးကိုစောင့်အောင်ကြည့်တော့ပေးကြပါဦး and as always guys ဗီဒီယိုလေးတွေကိုကြည့်ကြလို့ channel ကိုတစ်ပတ်တလန်းနေပြီးတော့ support လုပ်ပေးခြင်းကြရဆိုရင်တော့ဗီဒီယိုလေးတက်လာပြီးဆိုရင် US VPN လေးခံပြီးတော့ကြည့်ပေးကြဖို့ရတက်လာတဲ့ကြော်ညာလေးတွေကိုစောင့်အောင်ကြည့်ပေးကြဖို့အတွက်လည်းတောင်းဆိုချင်ပါတယ်အခုကတော့ intro လေးပြီးရင်စလိုက်အောင် I am vengeance. I am the night. I am Batman. Okay နောက်ဆုံး issue အဆုံးမှာဆိုရင် Party Animals တွေနဲ့ရဲတွေက Batman ကိုဝိုင်းညက်ချပြီးတော့ Rocket တွေနဲ့ပါထုဖို့အတွက်ကြိုးစားခဲ့တဲ့အတွက် Batman ကသူ့ရဲ့အမိုက်ကာ Batmobile ကြီးနဲ့အတူထွက်ပြေးလာခဲ့ရပါတယ်။ကာမန်အောင်မသိဘဲနဲ့ Batman ကိုတခုခုပြောချင်နေတဲ့ Alfred ကလည်းဒီကားကြီးထဲမှာပါလာခဲ့ပါတယ်။အခုဆိုရင်ဒီအမိုက်ကားကြီးကမြို့ထဲမှာပတ်မောင်းနေပြီးရဲတွေ Party Animals တွေလိုက်ရကနေပြီးတော့ထွက်ပြေးနေပြီဖြစ်ပါတယ်။ Alfred ကတော့ဒီအမိုက်ကားကြီးကိုမြင်အပြီးမှာအခုလိုကောက်ချက်ချခဲ့ပါတယ်။ငါအခုလိုကြေးစားပွားနဲ့ငါရဲ့နာမည်ငါ့ကိုဘယ်သူမှမသိဘဲနဲ့နေလာခဲ့တာတိတ်တဆိတ်နေလာခဲ့တာကအနှစ်40ရှိပြီ။ငါမှာ passport ကြီးပဲအခု20နာမည်အတူတွေကြီးပဲငါအသက်20လောက်ရှိတယ်ငါကငါလူမသိသူမသိနေခဲ့လာပြီဆိုပြီးတော့ဂုဏ်ယူခဲ့တာနှစ်40လောက်ဒီလိုအရေးတွေကဘဝမျိုးနဲ့နေခဲ့တာအခုဒီကောင်ကိုမြင်ပြီးမှဒီကောင်လူမသိသူမသိလုံနေတာလေအခုလိုဖွက်ထားတဲ့လင်းတို့ပုံစံအမိုက်ကားကြီးပေါ်မှာပါလာခဲ့ပြီးမှငါကဒီ Batman ဆိုတဲ့ကောင်ကိုတကယ်မုန်းကျင်နေမိပြီဆိုပြီးတော့ပြောသွားခဲ့ပါတယ် Yes ဒီအသက်23နှစ်အရွယ် Bruce Wayne ဒီ Batman ဆိုပြီးတော့သူ့ဘာသာကိုရောင်ဖျောက်ထားခြင်းက Alfred လို skillful mercenary တယောက်ကြေးစားတယောက်ရဲ့မာန်မာနာကိုပါဖြုံသွားစေပါတယ် Alfred ကသူ Batman ကိုကူညီနိုင်ကြောင်းစကားခဏပြောလို့ကြောင်းကိုကားပတင်းပေါက်ကနေပြီးတော့အော်ပြောနေပါတယ် Fine ဟိုလူကွာစားကလည်းနောက်ကနေပြီးတော့ Party Animals တွေရဲတွေလိုက်နေတဲ့ခြားကတော့စကားပြောဖို့အတွက်စက္ကန့်30ပေမဲ့မြန်ပြောဆိုပြီးတော့ပြန်ပြောလာခဲ့ပါတယ် Alfred ကဆက်ပြီးတော့ငါမှမင်းကိုရောငါကိုရောကူညီပေးနိုင်မယ် plan တစ်ခုရှိတယ်လေးလာထားရတဲ့လောက်ဆိုရင် Black Mask ဆိုတဲ့ကောင်ကအခု Party Animals တွေအကုန်လုံးရဲ့ခေါင်းဆောင်ပဲဒါအပြင်ဒီကောင်ကအခုလိုလမ်းမှာတောင်းကျမ်းနေတဲ့ Party Animals တွေလောက်ကိုပဲထိန်းချုပ်တာမဟုတ်ဘူးဒီကောင်မှဆိုရင်ကဘာတဝန်းလုံးကအချမ်းသာဆုံးသူတွေ powerful အဖြစ်ဆုံးပါဆိုတဲ့လူတွေ government တွေနဲ့ချိတ်ဆက်ထားတဲ့ network ကြီးလည်းရှိနေတယ် Batman ကတော့လေကြောရှိတာကိုမကြိုက်ဘူးလိုရင်းကိုပဲဖြေဖို့အတွက်မင်းမ25စက္ကန့်ပဲကျန်တော့တယ်ဆိုပြီးတော့ထပ်ပြီးတတိပေးလိုက်ပါတယ်ဒါကြောင့် Alfred ကတော့ဒေါ်လာထွက်သွားပြီးတော့မင်းရဲ့ကားဒီထက်မမြန်နိုင်ဘူးလားဒီပုံစံအတိုင်းဆိုရင်ငါတို့နောက်5စက္ကန့်တောင်ခံမှာမဟုတ်ဘူးဆိုပြီးတော့ပြန်អော်ပြောလာပါတယ် Batman ဆိုတဲ့ကောင်ကလည်းလေကြောတာတောင်ခံတဲ့ကောင်မဟုတ်ဘူးသူခလုတ်တစ်ချက်နှိပ်လိုက်တဲ့အချိန်မှာမီဟီးတန်ကြီးတစ်ခုထွက်လာတယ်600တန်လောက်လေးတဲ့ဒီအမိုက်ကားကြီးရဲ့နောက်ကနေမီအပြကြီးတွေထွက်လာပြီးတော့လေအဟုန်လိုမျိုးရှေ့ကိုစောင်းထပ်သွားခဲ့ပါတယ် Batman ကဒီလိုကားကြီးအတွက်အစိပ်ပိုင်းတစ်ခုချင်းစီတိုင်းကိုကိုယ်တိုင်ဖန်တီးတည်ဆောက်ထားတာ homemade jet engine တွေဒီလိုအမိုက်ကားကြီးအတွက်သူက jet လေယာဉ်ကြီးရဲ့ engine တွေကိုအိမ်မှာကိုယ်တိုင်တီထွင်ထားတာဖြစ်ပြီးတော့အခုနမုံနဲ့ဆိုပြီးတော့ပြောမိတဲ့ Alfred ကတော့မှစိတ်ထဲမှာ actually ငါဒီ Batman ဆိုတဲ့ကောင်ကိုချစ်နေမိပြီးတောင်ထင်တယ်ဆိုပြီးတော့ an order ကြီးကောက်ချက်ချလိုက်ရပါတယ် and Alfred ကသူကူညီနိုင်ကြောင်းကိုပြောတဲ့အချိန်မှာ Batman ကနောက်မှပါလာနေသေးတဲ့ Party Animals တွေကိုကားမှာပါတဲ့တနက်တွေနဲ့လက်ပစ်ခိုင်းပါတယ် Alfred ကပြစ်လိုက်တဲ့အချိန်မှာဒီတနက်တွေကထွက်တာတွေကကြည်တွေလည်းမဟုတ်ဘူးကားဘိန်းတွေကိုပေါက်ဖို့အတွက်အဓိကဖန်တီးရည်ရွယ်ပြီးတော့ထုတ်ထားတဲ့လျက်စီးတွေထွက်နေတဲ့လင်းတို့တေးသေးလေးတွေဖြစ်နေပါတယ် See Batman ကကြီးစံတွေကိုတုံးပြီးလူတွေကိုမတတ်ပါဘူးဒါပေမဲ့ဒီကားဘိန်းတွေစိုက်ကယ်ဘိန်းတွေပေါက်လို့လွင့်ထွက်ကုန်ပြီးတော့တေမလို့ဖြစ်တာတို့တေသွားတာတို့ကတော့သူစောက်ကြောင်းမဟုတ်ပါဘူးဆိုရန်နေလဲရှင်းသွားတဲ့အချိန်မှာ Alfred ကသူပြောနေတဲ့စကားကိုဆက်ပါတယ်ဒီ Black Mask ဆိုတဲ့ကောင်မှာရှိနေတဲ့အချိတ်ဆက်တွေ resource တွေကရှင်းချဖို့အတွက်ကြီးလွန်းနေတယ်ဆိုပြီးတော့ပြောပြပါတယ် but no Batman ကငါကပို့ပြီးတော့ကြီးအောင်လုပ်လိုက်မယ်ဆိုပြီးတော့ပြန်ဖြေပါတယ် but there's no way ဒီကောင်ကိုရှင်းချဖို့အတွက်တော့ပိုကြီးတယ်ဆိုတာမရှိတော့ဘူးအခုနဒီကောင်ကန်းလန်းတာကိုငါကြားလိုက်တယ်ဒီကောင် Gotham နဲ့ပတ်သက်ပြီးတော့လုပ်နေတာကလည်းပြီးလောက်တော့မယ်ဒီတော့ဒီကောင်နဲ့တွေ့လိုက်သူ့ရဲ့ offer ကိုယူပြီးတော့ခဏငြိမ်နေပြီလိုက်ဒါဆိုရင်သူကလည်း Gotham မျိုးကိုတိုက်ခိုက်နေတာတွေကိုယော့သွားလိမ့်မယ်ဆိုပြီးတော့ Alfred ကပြောပြလာပါတယ် and yes Party Animals တွေကတောင်းကျမ်းနေရဆိုပေမဲ့ Batman ကြောင့်တိုက်ပွဲတွေကပို့ပြီးတော့ပြင်းထန်လာတာပါ Batman ကြောင့်ပို့ပြီးတော့တင်းမာလာနေတာဖြစ်ပါတယ် Batman ကတော့လက်မခံဘူးသူ Batman လုပ်နေတာကိုမရက်ပစ်ပေးနိုင်ဘူးဒါကြောင့် Alfred ကဒေါ်တာထွက်သွားပြီးတော့ရင်းချက်ဖို့နဲ့ခေါင်းသုံးဖို့အတွက်ကိုရှင်းပြတယ်ဒီနည်းနဲ့အသက်တွေပို့ပြီးတော့ကဲတင်လာနိုင်တယ်ဒီလောက်နဲ့တွေမဟုတ်ဘူးဒီကောင်မှာကပ္ပချမ်းသာဆုံးသူတွေနဲ့လည်းချိတ်ဆက်ထားတဲ့အတွက်မင်းကိုဒီကောင်ကပတ်စံနေမီလီယံလိုက်ချီပြီးတော့ကန်လာ
န့်လိုက်မယ်ဒီပတ်စံနေနဲ့မင်းက Batman ဆိုတာကိုပို့ပြီးတော့စစ်မှန်အောင်တိဆောက်လို့ရတယ်ပို့ပြီးတော့ကြီးမားအောင်လုပ်လို့ရတယ်ဆိုပြီးတော့ပြောပြလာပါတယ်ဘတ်ဒါက Batman အတွက်ပဲဒီလိုလုပ်လို့မင်းအတွက်ကိုဘာရမှာလဲဆိုပြီးတော့သူက Alfred ကိုပြန်မေးလိုက်တယ် Alfred ကငါအတွက်ကတော့ငါတိတ်မုံတဲ့မျိုးကြီးကနေပြီးတော့အမြန်ထွက်သွားနိုင်မှာပေါ့ဆိုပြီးတော့ပြန်ဖြေလာပါတယ်ဒါဆို Black Mask ကရောဒီအတိုင်းလွတ်ပေးလိုက်ရမှာလားဆိုပြီးတော့ Batman ပြန်မေးလိုက်လို့မင်းတို့ဒီကောင်လွှဲပေးမဲ့အချက်လက်တွေကနေတစင်ငါလူတွေကိုပေးလိုက်ပြီးတော့ Black Mask ကိုနစ်မြုပ်တဲ့အထိငါကလိုက်အောင်ပါဒီတော့ငါတို့အားလုံးအတွက်အနိုင်နေကြီးပဲဆိုပြီးတော့ Batman ကိုရှင်းပြလာပါတယ်ဒီအချိန်မှာပဲသူတို့ကားရှိနေတဲ့နေရာကို Harvey Bullock ဦးဆောင်တဲ့ရဲတပ်ဖွဲ့တွေကဝိုင်းထားကြလိုက်ပြီးဆက်ပြီးတော့ Alfred ကငါတို့နှစ်ကောင်ပေါင်းနေဆိုရင်အသင်းကောင်းတစ်ခုဖြစ်မှာပဲဘတ်အခုတော့ဒီလိုချောင်ပိတ်နေတဲ့အနေအထားကနေပြီးတော့ငါတို့ထွက်ပြေးဖို့အတွက်မင်းမ plan တစ်ခုရှိတယ်မလားဆိုပြီးတော့ပြန်မေးလိုက်ပါတယ် Batman က Alfred ကိုရှေ့မှာရှိနေတဲ့ lever ကိုဆွဲဖို့အတွက်ပြောလိုက်တယ်ဟိုဘက်ကလည်းလက်နေမနေပဲနဲ့အမြန်ဆွဲပြလိုက်ပေမဲ့သူတယောက်တည်းကဒါ lever ကိုလွင့်သွားပြီးတော့ရေထဲကိုကျသွားခဲ့ပါတယ် Batman ကတော့ရေထဲကိုအပီးမြုံနိုင်တဲ့ Bat movie လေးကြီးကိုရေထဲကိုမောင်းချသွားတယ်ရေအောက်မှာပဲဆက်မောင်းသွားပြီးတော့သူ့ရဲ့ Bat cave တစ်ခုကိုရေဆိုးမြောင်းတွေကနေပြီးတော့တိုးဝင်သွားလိုက်ပါတယ်အတိတ်ကိုပြန်ပြတဲ့အချိန်မှာတော့အဖေဆုံးလို့အခန်းထဲမှာငေးမိုင်စိတ်ဆိုးနေတဲ့ Bruce Lee ကိုစိတ်ပြေအောင် Selina Kyle ကလာခေါ်သွားခဲ့တယ် Selina ကတိုက်တွေကျိုးတွေပေါ်မှာပေါ်ပါတက်လက်စာရှောက်သွားနေပြီးတော့ကြောင်တွေကိုချစ်တတ်တယ်ကြောင်တွေလိုတွေးကြောင်တွေလိုကြည့်ဆိုပြီးတော့ Bruce Lee ကိုတင်ပြပေးနေပါတယ်ဒါဒီ Selina ကတစ်ချိန်မှာ Catwoman ဖြစ်လာမယ်ဆိုပြီးတော့ရည်ညွှန်းနေတာဖြစ်တယ်လို့တကယ်တော့ Selina ကမွေးသားတဲ့အိမ်တွေကနေပြီးတော့ထွက်ပြီးပြေးနေတဲ့မိဘမဲ့ကလေးလေးတယောက်ဖြစ်နေကြောင်းကိုသိလာရပါတယ် and Bruce က Selina ကိုသူတို့နဲ့လာနေဖို့အတွက်တောင်းဆိုတယ်သူရဲ့အမေနဲ့အတူလာနေဖို့အတွက်ကန်လန့်ခဲ့ပါတယ်but Selina က no သူကအခုလိုတိုက်တွေပေါ်မျိုးတွေပေါ်မှာကြောင်လေးတွေလိုလွတ်လပ်လပ်နေခြင်းသူတယောက်ဖြစ်ပါတယ်ပို့ပြီးတော့ပျော်ဖို့ကောင်းတာလုပ်ရအောင်လို့ပြောရင်းနဲ့ရုပ်ရှင်ရုံကြီးတွေကိုသူတို့နှစ်ယောက်ကခိုးဝင်လာကြပါတယ် and ပုံမှန် comic တွေမှာဆိုရင် Zorro ရုပ်ရှင်ကြည့်ရင်းနဲ့အပြန်မှာမိဘတွေကအသက်ခံလိုက်ရတယ်လို့ဒီမှာတော့ Selina ကသူ့ကိုအကြံတစ်ခုနဲ့ဒီရုပ်ရှင်ရုံကိုခေါ်လာပြီးတော့ Zorro ရုပ်ရှင်ကိုပြခဲ့ပါတယ်ဒါကဘာကြောင့်လဲလို့မသိရသေးခင်လက်ရှိအချိန်မှာတော့ Bruce ကသူ့ရဲ့ genius တငယ်ချင်းတယောက်ဖြစ်တဲ့ Riddler Edward Nygma နဲ့လာပြီးတော့တွေ့ခဲ့ပါတယ် but Eddie ကသူဖန်တီးထားတဲ့စက်ရုပ်တစ်ခုကိုမိတ်ဆက်ပေးလာတယ်ဒီစက်ရုပ်ကလူတွေလိုပဲလူသား knowledge တွေအကုန်ရဲ့၄ပုံ၅ပုံလောက်ကိုထည့်သွင်းပေးထားတယ်မင်းသူ့ကိုကြိုက်တာမေးလို့ရတယ်ဆိုပြီးတော့ပြောပြလာပါတယ်ဒီစက်ရုပ်ပေါ်မှာဆိုရင် question mark တွေလည်းရှိနေပြီးတော့ maybe ဒီစက်ရုပ်ကဒီ absolute universe ရဲ့ Riddler ဆိုပြီးတော့ဖြစ်လာနိုင်ပါတယ် so Bruce ကဆက်ပြီးတော့သူ့ကို Eddie ကိုလာပြီးတော့မေးတဲ့မေးခွန်းကိုစက်ရုပ်ကိုပဲမေးလိုက်တော့တယ်သူ battle တစ်ခုကနေပြီးတော့ကောက်လာတဲ့ party animal တစ်ကောင်ရဲ့ခေါင်းစုပ်ကဘယ်လိုအလုပ်လုပ်တာလဲဆိုပြီးတော့မေးလိုက်ပါတယ် well Bruce ဒီမျက်နှာဖုံးမှာဆိုရင် function ၃ခုရှိတယ်ဒီမျက်နှာဖုံးကိုဝယ်လိုက်ပြီဆိုရင်ဝယ်ထားသူရဲ့ identity သူဘယ်သူလဲဆိုတာကိုတစ်ကမ္ဘာလုံးရဲ့ security တွေစီကနေပြီးတော့ဖုံးထားလိုက်တယ် and နံပါတ်1ဒီမျက်နှာဖုံးက Bitcoin လိုပဲ Dark Coin ဆိုတဲ့ network တစ်ခု market တစ်ခုနဲ့ဝစ်စင်သူကိုချိတ်ဆက်ပေးတယ် and နံပါတ်3ဝစ်စင်သူကိုသူလုပ်တဲ့ဒုစရိုက်မှုတွေပေါ်မှာမူတည်ပြီးတော့ပတ်စံတွေရယူနိုင်တယ် like ဗန်ဒမြားတိုက်တာမျိုးဆိုတစ်စီကားခိုးရဲဆိုတစ်စီလူရမှုဆိုရင်တစ်စီဒါမျိုးဒုစရိုက်မှုတွေပေါ်မှာမူတည်ပြီးတော့ပတ်စံတွေရနေကြတယ်ဆိုပြီးတော့ AI robot ကရှင်းပြလာခဲ့ပါတယ် so ဒါမျိုး network ကိုဘယ်လိုဝင်ပြီးတော့ဖျက်ဆီးရမလဲ Bruce ကမေးလိုက်ပါတယ် AI ပြန်ဖြေရဒီ network ကြီးကဈေးကြီး baby ကိုဖန်တီးထားတာ local server တွေကိုဖြုတ်ချလိုက်ရင်တော့မှသူတို့ကဂျိုလူတွေနဲ့ချိတ်ဆက်ထားကြတာ and ဒီ mask တွေကတစ်ကမ္ဘာလုံးနေရအနက်မှာရှိနေကြတာဖြစ်တယ် member တွေကယာနဲ့ထောင်နဲ့ချီပြီးတော့ကမ္ဘာတဝန်းလုံးမှာရှိနေနိုင်တယ်ဆိုပြီးတော့ရှင်းပြလာပါတယ် and Bruce ကလည်းရှေ့မှာ Alfred ရှင်းပြခဲ့တယ်လို့ဒီကောင်တွေကရှင်ရှုပ်လို့မရတဲ့ကောင်တွေဖြစ်ကြောင်းကိုသိစာပြုလာပါတယ်တစ်ဖက်မှာတော့အရင် Mayor Hill ကဂျာကနေမိတ်ဆက်ပေးမှုနဲ့ရဲချုပ် Bullock က Black Mask နဲ့လာပြီးတော့တွေ့ဆုံခဲ့ပါတယ် Black Mask က villain ဆိုတဲ့အတိုင်းပတ်စံနဲ့တင်တွင်နဲ့လေချိုတွေးပါတယ်သူက peace ဆိုတာကိုလိုလားသူတတ်ဖြစ်ကြောင်းကိုရှင်းပြရဲ and အခု party animals တွေဆိုတာကလည်းဘာမှစဉ်းစားဆင်ခြင်ဉာဏ်မရှိတဲ့ဒုစရိုက်တွေမှာလေအရေးအတွက်ကလည်းတဖြည်းဖြည်းတိုးလာတယ်ဆိုတာကလည်း Batman ဆိုတဲ့ကောင်ကလိုက်ရှုံနေလို့အရေးအတွက်တွေရှော့ချနေလို့ဖြစ်တယ်သူတို့ကဒီမျိုးကိုတစားစီဆွဲဖြဲနေကြတာဒါကြောင့်ရဲချုပ်ကဒါအခုချိန်ဂျာကနေပြီးတော့ဝင်ပြီးမထိန်ဘူးဆိုရင်စစ်ပွဲတစ်ခုဖြစ်လာနိုင်တယ်ဆိုပြီးတော့ရှင်းပြလာပါတယ် and ဆက်ပြီးတော့မင်းက RV ကား၄စီးနဲ့လေယာဉ်တစ်စီးကိုတောင်းဆိုထားတယ်မင်းကငါက RV ကား10စီးနဲ့ helicopter တွေအများကြီးပေးမယ်မင်းအနေနဲ့ Batman နဲ့ party animals တွေကိုတားရုံပဲဆိုပြီးတော့ရဲချုပ် Bullock ကိုလဲစားလိုက်ပါတယ်တစ်ဖက်မှာဆိုရင် Bruce ကအိမ်ပြန်လာရင်နဲ့သူ့ရဲ့အမေအခြေအနေကို check လုပ်ခဲ့တယ် and သူ့ရဲ့အမေ Martha Wayne က Jim Gordon ကိုမျိုးတော်ဝင်နေရာရစေဖို့အတွက်ဘေးကနေပြီးတော့ official deputy mayor အနေနဲ့ဝင်ပါဖို့အတွက်လုပ်နေတာဖြစ်ပါတယ် Bruce ကတော့မှစိတ်ဆိုးသွားပြီးတော့ဘာကြောင့်ဒါမျိုးလုပ်ရတာလဲ Party Animals တွေက Jim Gordon နဲ့ဝင်ပြိုင်သူတွေကို target ထားပြီးတော့တိုက်ခိုက်နေတာဘာလို့ပြစ်မှတ်တစ်ခုဖြစ်လာဖို့အတွက်ဝင်ပါနေရလဲဆိုပြီးတော့မေးလိုက်ပါတယ် Martha ကတော့တငယ်ချင်းဖြစ်သူ Jim Gordon ကိုယုံကြည်တဲ့အတွက်ဆက်လုပ်ပေးမှာပဲလို့ပြောရင်းနဲ့ Bruce ကိုနမ်းပြီးတော့ထွက်သွားလိုက်ပါတယ် Bruce ကတော့အတွေးပေါင်းများစွာနဲ့ကြံရစ်ခဲ့ပါတယ်အတိတ်ကိုပြန်ပြတဲ့အချိန်မှာတော့အခု Zorro ရုပ်ရှင်ကို Selina ကတမင်ပြနေခြင်းဖြစ်ပါတယ် Bruce ကို Zorro လိုမျိုး hero တယောက်ဖြစ်လာစေခြင်းပါတယ်ကလေးတိုင်းကမင်းလို genius မဟုတ်ကြဘူးလူတိုင်းမှာရှိနေတဲ့တီထွင်ကြံစားမှုတွေညံရင်ညံသွေးတွေကမင်းစီမှာရှိနေတယ်ဒါတွေကိုအသုံးချပါဆိုပြီးတော့ Selina ကတိုက်တွန်းနေပါတယ် still Bruce ကတော့ထွက်သွားဖို့အတွက်ကြိုးစားချိန်မှာပေးမပြန်မဲနဲ့သူ့ရဲ့တငယ်ချင်းတွေအုပ်လိုက်ကရောက်လာပြီးတော့ပေါက်ဆုပ်တွေပါယူလာရင်လည်းသူ့ကိုဖိထားလိုက်ကြတယ်ပုံမှန် comic တွေမှာဆိုရင် Bruce Wayne ဆိုတာဒီကြီးတက်ချမ်းသာနေပေမဲ့သူ့ရဲ့ဆန်တော်အင်ကြီးထဲမှာပဲတယောက်တည်းအထီးကျန်စွာနေရသူဖြစ်ပြီးတော့ဒီ universe မှာတော့ Bruce မှာပတ်စံနေရှိမနေပေမဲ့သူ့ကိုချစ်ကြတဲ့တငယ်ချင်းတွေမိတ်ဆွေ
ရှိနေတယ်ဆိုတာကိုတွေ့ရမှာပါလက်ရှိအချိန်မှာတော့ Batman ကအားလုံးကိုစဉ်းစားမိပြီးသွားပြီ Black Mask ကိုအခုလိုအခြေအနေနဲ့ရှင်းချဖို့အတွက်ဘယ်လိုမှမဖြစ်နိုင်ဘူး Alfred ပြောခဲ့တာတွေ Riddler ပြောခဲ့တာတွေအပြင်အခုသူ့ရဲ့အမေကပါ official တယောက်ဖြစ်လာပြီဆိုတော့သူ့ရဲ့အမေရဲ့လုံခြုံမှုကိုပါစဉ်းစားတဲ့အတွက် Batman က Black Mask ရဲ့ offer ကိုလက်ခံခဲ့ပါတယ်တပတ်တီ Batman မလုပ်ဖို့အတွက်တောင်းဆိုတယ်$200 million ပေးမယ်ဆိုပြီးတော့ကန်လန်းလာခဲ့တယ်လို့ဒီပတ်စံအနေနဲ့အတူ Batman ဆိုတာကြီးကိုအများကြီး upgrade လုပ်နိုင်ကြောင်း Gotham မြို့ကိုအရန်ကြီးတော့အထိနာအောင်လုပ်မှာမဟုတ်ကြောင်းတို့ကိုဖုန်းထဲကနေပြီးတော့ပြောပြသွားပါတယ်ဆိုဆင်းရဲတာ Batman ဒီတကယ်ပဲလူဆိုးတယောက်စီကနေပြီးတော့ပတ်စံအတွက်လက်စားလိုက်တာလားဆိုတာက comic history မှာ Batman ဆိုတဲ့ပုံရိပ်အတွက်အပြောင်းလဲတစ်ခုကိုဖြစ်သွားစေပါတယ် Batman ဆိုတဲ့ကောင်ကလည်းတိတ်မယုံရပါဘူးဒီပတ်စံတွေကိုယူ upgrade မြင်ပြီးတော့နောက်နေ့မှာတင် Black Mask ကို share တက်ပြင်းတာကိုလည်းမြင်ရနိုင်ပါတယ် so Predator တို့ကရောဒီ$200 million နဲ့ Batman ကဘယ်လိုပြောင်းလဲမှုတွေလုပ်လိုက်မလဲ suit အသစ်ကမြင်ရနိုင်လားဆိုတာတွေကိုရင်ခုန်နေကြပြီလားဆိုတာတွေကို comment section မှာရေးတော့ပေးခဲ့ကြပါဦး and as always guys video လေးတွေကိုကြိုက်ကြလို့ channel ကိုတစ်ပတ်လမ်းနေပြီးတော့ support လုပ်ပေးခြင်းကြရဆိုရင်တော့ video လေးတက်လာပြီဆိုရင် USB ပြန်လေးခံပြီးတော့ကြည့်ပေးကြဖို့တက်လာတဲ့ကြော်ညာလေးတွေကိုစုံအောင်ကြည့်ပေးကြဖို့အတွက်လည်းတောင်းဆိုချင်ပါတယ်နောက် video တွေမှာပဲတွေ့ကြရအောင်